ရထားလိုင်းတွင်အမျိုးသမီးရထားမောင်းသူများအားအလုံးကိုင်နေရပေးလာဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ရှေးယူဆွဲ sorry အာရီပြနိုင်ငံမှာအမျိုးသမီးဝန်ထမ်းတွေပုံမုံခန့်နိုင်ဖို့စ조사နေပါတယ်။ဒါရာလီဆိုတဲ့အမျိုးသမီးကမျက်နှုံးမြင်ခရီးသည်တင်ရထားကိုမောင်းနှင်နေသူဖြစ်ပါတယ်။ sorry ရဲ့အမျိုးသမီးတွေဟာ2018ခုနှစ်ကမှရထားမောင်းနှင်ခွင့်ရရှိလာတာဖြစ်ပါတယ်။ဟာရာမိန်အမြန်ရထားလိုင်းမှာတာဝန်ထမ်းဆောင်ရန်အမျိုးသမီးရှင်မောင်း32နှစ်ရာအတွက်အလုတ်လျှောက်ထားသူ 28,000 ခန့်ထဲမှာမှအလီကလည်းပါဝင်လာခဲ့တာဖြစ်ပါတယ်။အင်္ဂလိပ်ဆရာမတအူးလဲပြစ်ခဲ့တဲ့အလီဟာပြီးခဲ့တဲ့လကသူ့ရဲ့ပထမဆုံးခရီးစဉ်ကိုမောင်းနှင်ပြီးဆုံးခဲ့ပါတယ်။ပထမဆုံးအချိန်ရထားထဲဝင်လာပြီးအလုတ်လုပ်ရတာအိမ်မက်တစ်ခုလိုပါပဲ။ရထားခေါင်းခန့်ထဲမှာဆိုရင်မြင်သမျှအရာအလုံးကအရှိန်ပြင်းပြင်းနဲ့ကိုစီလာနေသလိုပါပဲအနှဲငယ်စိုးရင်ပင်မဲ့ပြင်းပြင်းထန်ထန်လေ့ကျင့်ထားတာကြောင့်ယုံကြည်မှုရှိနေခဲ့ပါတယ်လို့ AFP သတင်းဌာနကိုပြောကြားခဲ့ပါတယ်ဇော်ရီအမျိုးသမီးဝန်ထမ်းအချို့က2016ခုနှစ်က18ရာခိုင်နှုန်းကနေအခုအချိန်မှာ38ရာခိုင်နှုန်းမြင့်တက်လာခဲ့ပါတယ်နိုင်ငံအုပ်ချုပ်ရေးမင်းသားမိုဟာမက်ဘင်ဆာမန်လက်ထက်မှာအမျိုးသမီးတွေရဲ့အခွင့်အရေးကိုတိုးချဲ့ပေးလာပါတယ်။ပြောင်းလဲလာတဲ့စီးပွားရေးအရာအလုံးလုံးဖို့စိတ်ဝင်စားတဲ့အမျိုးသမီးအလုံးအသွာအလုံးအကိုက်ဖန်တီးပေးဖို့ဥပဒေပြုသူများအရေးတကြီးလှုံ့ဆော်နေကြရပါတယ်။ပညာရေးနဲ့စိတ်ပညာလောကတို့မှာ sorry အမျိုးသမီးတွေအလုံးနေရာရထားသလိုစပွဲထိုးအဖျော်စရာဟိုတယ်အကျိုးတို့လိုနေရာတွေမှာလည်းအလုံးရစေဖို့စည်းမျဉ်းများချမှတ်လာနိုင်ပါတယ်။အမျိုးသမီးရထားမောင်းသူတွေဟာ training မှာအဆင့်အတန်းမြင့်မြင့်နဲ့မောင်းနေနိုင်ကြောင်းအမျိုးသားတွေကဲ့သို့စွမ်းအားဖြင့်လုံခြုံနိုင်စွမ်းရှိကြောင်းတတ်သိပြထားနိုင်ကြတယ်လို့ sorry ရထားလိုင်း company မှအမှုဆောင်သူဥက္ကဋ္ဌ Ryan AHB ကပြောပြခဲ့ပါတယ်အမျိုးသမီးတွေအပြင်းမလုံလုံနေတာကိုစန့်ကျင်တဲ့သူတွေလည်းရှိနေပါသေးတယ်။ဒီအတွက်အတိုင်းပြည်မှာမူဝါဒတစ်ခုချမှတ်တိုင်းလူအလုံးထောက်ခံနေဖို့မလိုကြောင်းလူအများစုထောက်ခံရင်ပြောင်းလဲချမှတ်နိုင်ကြောင်းအစ္စလမ်သုတေသနပညာရှင်နာဂျာအယ်လိုတိုင်မီကဆိုပါတယ်။အမျိုးသမီးတွေရထားမောင်းအလုံးမောင်းအခြေကျလာကြပြီးထောက်ခံချက်ကောင်းတွေရရှိဖို့အလေးထားနေကြပါတယ်။ခရီးစဉ်ပြည်ဆောင်တိုင်းရထားပေါ်ကဆင်းပြီးခရီးသည်တွေကိုနှုတ်ဆက်လေရှိကောင်းသူတို့ကလည်းဘေးကင်းစွာမောင်းနေတဲ့အတွက်ဂျေဆုတင်စကားပြောကြပါတယ်လို့အလီကပြောပြသွားပါတယ်ရှင်။